Celio ပရိသတ်များအားလုံးပဲမင်္ဂလာပါ Celio Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေ။ဒီကနေ့ကနေပိုင်းမှာလဲ Celio ရဲ့သတင်းလေးကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်။ Celio သတင်းလေးတွေမစားခင်မှာတော့ Celio Channel ကို Subscribe လုပ်ပြီးတော့အားပေးထားပါအောင်နော်။ဒီကနေ့ပြပြသွားမယ့်ဆယ်လီသတင်းလေးတွေကတော့ဒီနေ့မှပဲအသက်32နှစ်ပြည့်မွေးနေ့ကိုကြာရောက်လာတဲ့အီချောပူကရင်ပြည်နယ်ကလွှတ်တင်လိုက်တဲ့မိဘုံပြန်ဟာပြည်နယ်အထူးကိုရောက်သွားတဲ့ထူဆန်းတဲ့ဖြစ်ရပ်အကြောင်းဖခင်ဖြစ်သူနဲ့အတူလာရင်လမ်းမတစ်ယောက်ထဲကျန်ခဲ့တဲ့သမီးလေးတစ်ယောက်ကိုခက်တက်ခေါ်ယူဆောင်ရှောင်ထားတဲ့အကြောင်းကိုဗီဒီယိုဖိုင်နဲ့တက်ကွပြပြလာတဲ့ခိုင်နေဝီအိမ်တော်သက်သုံးတဲ့အတွင်းမှာသူမတို့ဇနီးမောင်နှံနဲ့ဦးပိုင်ဆိုင်ခဲ့ကြတဲ့တမိုးဖြစ်နိုင်တဲ့အရာလေးတစ်ခုကိုခြားပြလိုက်တဲ့ပိုင်ဖြိုးသူစတက်ကလူနဲ့ချက်သူဖြစ်နေရတဲ့ပတ်သက်ပြီးသူမရဲ့အခြေရေးကိုဖြည့်ရှင်းလာပြီးဖြစ်တဲ့မြတ်သူသူစားတဲ့တင်းတွေကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဒီနေ့မှာတော့မွေးနေ့ကျရောက်လာတဲ့ပရိသတ်တွေရဲ့အခြေတော်သရုပ်ဆောင်မင်းသမီးလေးဤချောဘိုရဲ့အကြောင်းကိုပြပြပေးသွားမှာပဲဖြစ်ပါတယ်ဤချောဘိုကတော့ပရိသတ်တွေရဲ့အပိချခင်မှုကိုအပြည့်အဝရရှိထားတဲ့ပရိသတ်အချစ်တော်တရုတ်ဆောင်မင်းသမီးချော်လေးပဲဖြစ်ပါတယ်။မိခလေးတိုင်းလူကျန်တတ်မဲ့တဲ့အမိုက်စားဆွဲဆောင်မှုပြေဝါလာတဲ့ကောက်ချောင်းနဲ့အပြည့်စုံပွဲရမရှိအောင်ကိုလှပတဲ့ရုပ်ရည်ကိုလည်းပိုင်ဆိုင်ထားတဲ့သူတစ်ယောက်ပဲဖြစ်ပါတယ်။ဒီကနေ့ဇန်နဝါရီလ3ရက်နေ့ကတော့ပရိသတ်တွေရဲ့အချစ်တော်ဤချောဘိုရဲ့မွေးနေ့ရင်းမြတ်အကျရောက်တဲ့နေ့ရက်ဒီနေ့မွေးနေ့ရင်းမြတ်လေးမှာတော့ပရိသတ်တွေရဲ့အချစ်တော်တရုတ်ဆောင်မင်းသမီးချော်လေးဤချောဘိုဟာအသက်32နှစ်ပြည့်မြောက်သွားတဲ့မွေးနေ့ရက်လေးကျရောက်ခဲ့ရပဲဖြစ်ပါတယ်။Happy birthday ပါဆူဆူရေးမွေးနေ့မှာပျော်ရွှင်မှုတွေပိုင်ဆိုင်ပါစေဒီထက်မကလည်းအနုပညာလောကမှာအောင်မြင်တဲ့အနုပညာကျဲတပွင့်ဖြစ်ပြီးပရိသတ်တွေရဲ့အားပေးမှုကိုပုံမောရရှိပါစေလို့ဆယ်လျော Channel ကနေမွေးနေ့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ဆယ်လျော်ပရိသတ်များအားလုံးလည်းအီချောဘိုရဲ့မွေးနေ့အတွက်ဆုမွန်ကောင်းလေးတွေတောင်းပေးကြပါအောင်နော်ဆက်လက်ပြီးတော့မျက်စိဝေဒနာပုံမှုဆိုရလာတဲ့လူကျန်းသရုပ်ဆောင်ဥပချမ်းကိုဆေးဘုတ်တွေတွားရောက်လူနှံပေးခဲ့တာကတော့မိုးဆက်ပဲဖြစ်ပါတယ်ပရိသတ်တွေရဲ့အချက်တော်လူရှင်တော်မိုးဆက်ကတော့မနေ့ကဇန်နဝါရီလ2ရက်နေ့မှာလူချမ်းတရုတ်ဆောင်ဥပချမ်းအတွက်ဆေးဘိုးတွေတွားရောက်လှူဒန်းပေးခဲ့ပါတယ်။ဥပချမ်းကတော့လူချမ်းတရုတ်ဆောင်တယောက်အနေနဲ့နှစ်ပေါင်းများစွာအနုပညာလောကမှာပရိသတ်တွေအတွက်ပေးဆက်ခဲ့သူတယောက်ပဲဖြစ်ပါတယ်။လက်ရှိမှာတော့ဥပချမ်းဟာချမ်းမာရေးမကောင်းမဲ့မျက်စိဝေဒနာကိုခံစားနေခဲ့ရပါတယ်။ဥပချမ်းရဲ့မျက်စိကတော့တစ်ဖက်ကလောဘကိုကောင်းကောင်းမမြင်ရတော့တဲ့အခြေအနေကိုရောက်နေခဲ့ပြီးနောက်တစ်ဖက်ကကူမဆိုတာကြောင့်မျက်စိအမြင်ခက်ပြီးခရုဆိုင်နေခဲ့ရပါတယ်။မိုးဆက်ကတော့ဥပချမ်းရဲ့အစာဝတ်နေရည်နဲ့မျက်စိကူတာဖို့ဆေးဖို့အဖြစ်အလူငွေ2သိန်းကျပ်ကိုမနေ့ကလှူဒန်းပေးခဲ့ပါတယ်။ဥပချမ်းကတော့ယခုလိုစာဝတ်နေရည်နဲ့ဆေးဖို့အတွက်အလူငွေတရာရှိခဲ့တဲ့အတွက်တော်တော်လေးပျော်ရွှင်နေခဲ့ပါတယ်။ဆယ်လျော်ပရိသတ်များအားလုံးလည်းမိုးဆက်ကဥပချမ်းအတွက်ဖြစ်နိုင်ရင်အိမ်လခအပြင်စာဝတ်နေရည်နဲ့မျက်စိကူတာဖို့အတွက်လာဆန်ထောက်ပံ့ပေးနိုင်မှုစူးစမ်းပေးချင်ပါသေးတယ်လို့ဖော်ပြထားပါတယ်။ဆက်လက်ပြီးတော့ကရင်ပြည်နယ်ကလွှတ်တင်လိုက်တဲ့မိဘုံပြန်ဟာပြည်နယ်အထီကိုရောက်ရှိသွားတဲ့ထူးဆန်းတဲ့ဖြစ်ရပ်အကြောင်းကိုပြပြပေးသွားမှာပဲဖြစ်ပါတယ်။ကရင်ပြည်နယ်ကလွှတ်တင်လိုက်တဲ့မိဘုံပြန်ဟာပြည်နယ်အထီရောက်ရှိသွားခဲ့ရပဲဖြစ်ပါတယ်။ကရင်နှစ်သက်ကူနေအထိန်အမှန်အဖြစ်ကရင်ပြည်နယ်လှိုင်းပွဲမြို့နယ်ခွဲဖြစ်တဲ့ပိုင်ကျုံမြို့နယ်ထီးပုတ်ကိန်းအုပ်စုကိုငလေးကြီးရခိုင်နေလွှတ်တင်လိုက်တဲ့မိဘုံပြန်ဟာပြည်နယ်နိုင်ငံကိုရောက်ရှိသွားတဲ့ထူးဆန်းတဲ့ဖြစ်ရပ်တစ်ခုဖြစ်ပွားခဲ့ပါတယ်။အဆိုပါမိဘုံပြန်မှာမြန်မာကျပ်ငွေကျက်1000နဲ့တရွဲ့နဲ့အကျက်200နဲ့တရွဲ့တို့ပါဝင်ပြီးမိဘုံပြန်ကိုကြံကြောင်းအိတ်ပလတ်စတစ်အိတ်နဲ့ပြုလုပ်ထားတာပဲဖြစ်ပါတယ်။အဆိုပါမိဘုံပြန်ကိုတွေ့ရှိသူပြည်နယ်နိုင်ငံမှနိုင်ငံသားတယောက်ကသူ့ရဲ့လူမှုကွန်ရက်မှာသူတို့အနီးနားကိုပြုတ်ကြလာလားဘယ်နိုင်ငံကလည်းမသိဘူးဆိုပြီးတော့လူမှုကွန်ရက်ပေါ်တင်ထားတာပဲဖြစ်ပါတယ်။ယခုလိုထူးဆန်းစွာပြည်နယ်နိုင်ငံထိပ်ရောက်ရှိသွားခဲ့တဲ့ကရင်ပြည်နယ်ကမိဘုံပြန်ရဲ့ထူးဆန်းတဲ့ဖြစ်ရပ်အတွက်အွန်လိုင်းပေါ်မှာလူပြောများနေရပဲဖြစ်ပါတယ်။ဆယ်လျော်ပရိသတ်များအားလုံးပဲသိရှိစေနိုင်မှုအတွက်ကရင်ပြည်နယ်ကလွှတ်တင်လိုက်တဲ့မိဘုံမြန်လေးရဲ့အကြောင်းကိုဆယ်လျော် Channel မှာတင်ဆက်ပေးလိုက်ပါတယ်ဆက်လက်ပြီးတော့အိမ်တော်သက်သုံးတဲ့အတွင်းမှာသူမတို့ဇနီးနှစ်မောင်နှံနဲ့ဦးပိုင်ဆိုင်ကြတဲ့တန်မိုးဖြစ်နိုင်တဲ့အရာလေးတစ်ခုကိုခြားပြလာတာကတော့ပိုင်ဖြိုသူပဲဖြစ်ပါတယ်တရုတ်ဆောင်ပိုင်ဖြိုသူကတော့အနုပညာလောကမှာနာမည်တစ်လုံးနဲ့ရပ်တည်နေတဲ့မင်းသမီးတစ်လက်ပဲဖြစ်ပါတယ်သူမကတော့မြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့ຫນွေဦးတော်လိုင်းရင်းမှာပြည်သူတွေနဲ့အတူဆန္ဒပြပွဲတွေမှာပူးပေါင်းပါဝင်ခဲ့တာပဲဖြစ်ပါတယ်ဒါကြောင့်လည်းဆရာနာရှင်လူတို့စုမှပိုင်ဖြိုသူကိုပုံမှန်905ကနဲ့တရားစွဲဆိုကအရေးယူခဲ့တာပဲဖြစ်ပါတယ်လက်ရှိမှာတော့သူမတို့နှစ်ယောက်စလုံးဘေးကင်းရမှာတင်းရှောင်နေရင်တော်လိုင်းရေးကိစ္စတွေမှာပါဝင်ကူညီနေတာဖြစ်ပါတယ်။မကြသေးခင်ကပိုင်ဖြူသူရဲ့လူမှုကွန်ရက်စာမျက်နှာမှာ post တစ်ခုတင်ထားရပဲဖြစ်ပါတယ်။ဒါကတော့အိမ်တော်သက်သုံးတဲ့အတွင်းသူတို့နှစ်ယောက်ပိုင်ဆိုင်တဲ့အရာတစ်ခုကိုခြားပြလိုက်တာပဲဖြစ်ပါတယ်။အိမ်တော်သက်သုံးတဲ့
Siap ma pan sai mu solo cemah be siro le. Cemah ma le pan sai mu solo siap me siro le. Di lo pan sai thaya yen coba bi sobi. Jom laya demi loka dan nego. Daya cien yen sain cara bo sobi cita la la be pipa le. เดี๋ยวนี้เดี๋ยวยังคงจะจ่ายเป็นเพียงตัวสนิมเอาในเงินจ้างเล็กๆเฉลี่ยประเดี๋ยวอารมณ์จะเสพไปเลยใช่ไหมพี่ป้าเลยเสร็จแล้วพี่น้องพากันพิจารณาลายน้ำมาแต่ยาวเทจังเงินแต่ไม่ได้แต่ยังก็คิดจะขออยู่สั่งเช่าท่าจ้างก็รอประโยชน์ภายในจังหวะเตะเตะปลาลางาเราใครเนี่ยเว็บพี่ป้าเลยเช่นเดียวกันมีบ้านแม่เนี่ยคลิ้งเงินเลยด้วยก็แต่ยังเว้นขออยู่เทนเต็งสั่งเช่าไปในตัวเราประหิตจะไม่ได้มีที่ใครเนี่ยเว็บพี่ป้าเลยอย่าคุยใ
Mewamek kelele de dua lembi gini buat apa? Sejenis mana sahaja mula bini ramai cipta. Jilu kekere kalau rima jang, jang mewu jang sebenar kaya le kelingi lele ko. Mula sahaja bini ramai dua ya lakar lisa siapa cipta. Jatuh le kene wujud sejak le ko. Berita dua alungat lisa aja niza ramai cipta. Sekule mewa mita sune kue tuan. แต่มีเงี้ยเลยจะอยากกูขจัดคอยอยู่สองสาวท่าเลยจังเปลี่ยวพันลิ้นเนี่ยจะกว่ามีตาสูงเนี่ยกวยตัวแต่มีเงี้ยเลยจะอยากกูจะคงสแกนหน้ามาดูท่ามาเลยใช่มีตาสูงเนี่ยเนี่ยติดชิดตัวเนี่ยอันนี้เสียตัวไปจ้าบ้านเชียงสูงเนี่ยสาเลโก้ชิดตาพบยาท่ายาเปลี่ยนเนี่ยอารมณ์จะเดี๋ยวเลี้ยงไว้เลยตาเลยไม่เนี่ยมาดูจีมาดูจีมาดูเนี่ยไม่เป็นลูกคอเลยอ้าวน้องน่ะไม่เอาไม่ใช่เนี่ยจะเสียอ๋ออาตุนตุ้มยัง อันเป็นอันเป็นนั่นไม่เอาดีละอุ้ยเซนี่เอ๋ยฮัลโหลตุ้มยังไม่มาหนีอะไรนี่มาตาว่ามาเลยฮัลโหลตาว่าอะไรมือตัวตาว่าอะไรตุ้มยังไอ้นั่นมาหนีเนี่ยอาบาชีเลยตุ้มยังไงนี่ไปเอเซนละเซซีฮะเซนี่เซฮะเซนี่เดี๋ยวบอกฮัลโหลอ๋ออาจจะตุ้มยังมองหน้ามาเป็นยังไงเอาสิเลย โอ้ยฮัลโหลมันมากกว่าจีจงอ๋อนั่นไม่ดีล่ะไม่จงฮัลโหลนั่นเดียวนั่นเดียวว่าแค่ทำมูอ่านั่นเดียวนั่นเดียวว่ามีช่ออ๋อต้องอยากไปสิเดียวนั่นเดียวโอ้ยนั่นจะไปยังไงอ่ะจีจงล่ะฮะฮัลโหลคุณอาจจะไม่เจอเลยไหมอ่ะจีจงอ๋อเอ๊ะไม่เนี่ยไม่รู้ไม่จงฮะ ไม่จงสูงฮัลโหลสูงล่ะอ๋ออ้าวอภินันเมียอ๋ออภินันเมียอุ้ยเซมีอ๋ออภินันเมียเมียเมียเอี้ยฮัลโหลตัวมีด้วยมองหน้ามาพันยาวสีอะไรอ๋อไงอ่ะฮะเขาจะไงอ่ะอ๋อไงอ่ะมาโกยอยู่โซน่าเบียร์โกยอยู่สูฮะอะไรมึงเบียร์เอาเลยที่จะเบียร์อะไรโกยจีโอซีจีตัวมีซีจีพันยาวสีเลยลูก อ้าวตัวนี้มามาเดี๋ยวพี่ยามมีไหมว่าอะไรอ้าวตัวนี้ดิวบลูยาวล่ะเลยบลูยาวล่ะเลยไม่เห็นอะไรพี่เป็นเนี่ยบลูยาวล่ะเลยดิวไอ้หมูจ้าวมวยมวยสูงเยอะฮะบลูบลูหมูจ้าวมวยมวยสูงเยอะฮัลโหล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 
မဟုတ်သွားဝယ်မယ်လို့ပြောပြီးတမီးထားခဲ့ရတယ်မီးမတီးကအဲ့တော့အဖေကရောတမီးဖေအရင်လားအရင်လားအရင်မမေရောဒါဆိုမမေရောအမေရောအရင်ပဲအရင်ပဲဟောအဖေရောမေရောအရင်ဟုတ်လားဟောအေးပြီးရောပြီးရောဒီနေ့အတွက်နောက်ဆုံးဆက်လင်းတဲ့တင်လေးတစ်ပုတ်ကတော့ဆက်တိုက်ကလူနဲ့ချစ်သူဖြစ်နေရတဲ့ပတ်သက်ပြီးသူမရဲ့အခြေရေးကိုဖြည့်ရှင်းလာပြီးဖြစ်တဲ့မြတ်သူသူရဲ့အကြောင်းကိုပြပြပေးသားမှာပဲဖြစ်ပါတယ်MRTV ဖော်မင်းသမီးလေးမြတ်သူသူစင်ကတော့ဇလန်းထွဲလေးကနေတဆင်အနုပညာလမ်းကြောင်းပေါ်ကိုစတင်ဝင်ရောက်လှသူဖြစ်ပြီးပြည်သက်တွင်အားပေးခြင်းကိုရရှိထားသူလည်းဖြစ်ပါတယ်။နောက်ပိုင်းမှာတော့မြတ်သူသူစင်ကတချင်းစီရီခွေကိုထုတ်လုပ်ထားပြီးအနုပညာနယ်ပယ်ကိုခြေစံလာနိုင်ခဲ့သူဖြစ်ပါတယ်။သူကတော့မိသားစုကိစ္စလေးကြောင့်အထူးကြံနေရတယ်ဆိုပြီးတော့လည်းအင်တာဗျူးတွေမှာဖြေထားခဲ့ပါတယ်။
မြတ်သူသူစင်ကတော့လက်တလောဖြစ်ပေါ်နေတဲ့လူလူလှုပ်ရှားမှုကြီးတွေမှာလုံးဝမပါဝင်ခဲ့လို့ပြည်သက်တွေရဲ့ပြင်ထန်စွာဝေဖန်ခြင်းကိုလည်းခံနေရပါတယ်။သူမကတော့ချစ်သူရှင်နေပေမဲ့ချစ်သူကိုထုံမပြပဲအနေအထိုင်သူသိလှသူပဲဖြစ်ပါတယ်။ဒီနေ့လေးမှာတော့မြတ်သူသူကလူမှုကွန်ရက်စာမျက်နှာထပ်မှာတပုံလေးတပုံကိုတင်ထားရမယ်ဖြစ်ပါတယ်။ဒါကတော့မိန်းကလေးတိုင်းသဘောကျရလောက်အောင်ခံရလွန်းလာတဲ့သူမရဲ့ချစ်သူကောင်လေးကိုလူသိရှင်ကြားချပြလိုက်တာပဲဖြစ်ပါတယ်။ဒီပုံလေးကိုထုတ်ပြပြီးချိန်မှာတော့ဝေဖန်မှုတွေနဲ့ကြုံခဲ့ရတာကြောင့်ယခုလိုပြန်လည်ဖြည့်ရှင်းထားတာပဲဖြစ်ပါတယ်။ဘောမဆိုပြီးဖြစ်ပြောနေတော့ကြုံမာရမယ်ဘောလည်းပြကြပါအောင်မသိလို့ sorry တော့ကြုံချစ်သူကလည်းတာမန်လူပါကွယ်။ဘာနဲ့မှကိုမပတ်သက်တာ။အစားကတော့မန်းဖွင့်ပေးထားတာပြောချင်ရပြောကြပါစေတော့ဆိုပြီးတော့ပိုးကောင်နဲ့ follow လုပ်ထားသူတွေလည်းဆရာသမားတွေလူကြီးလူကောင်တွေရှိနေတော့မကောင်းပါဘူးလေဆိုပြီးပြန်ပိတ်ထားရတယ်။လူပေါင်းစုံ၊၁၀ရိုက်ပေါင်းစုံဆိုတော့ဒီကားလာတဲ့ပြောချင်တဲ့သူကခံရများဆိုတော့ကိုစီလေးနဲ့ကိုနေလိုက်တာပေါ့။စီးအပြင်ကဟောင်းနေတာတော့ကိုလည်းမတတ်နိုင်ဘူးလေ။ဘယ်သူမှမစော်ကားပါဘူးနော်။ကိုအတွင်းနဲ့ကိုပါ။အမကိုပြောလိုက်ရတာတွေကိုကုန်စားပြီး GP တွေမှာ post တွေလိုက်တယ်နော်။အမကိုမသိတဲ့သူတွေတီကုံအောင်ကြောင်ညာပေးတယ်လို့ဖြစ်နေမှာပေါ့ခက်ကြီးရမကောင်းမှုလေးစိတ်လျှော့ကြပါအမကဘာမှမဟုတ်တဲ့သူပဲကိုဘာလို့များအဖက်လုံနေမှာလဲနော်ဆိုပြီးပြန်လဲဖြည့်ရှင်းထားရပဲဖြစ်ပါတယ်ဆယ်လျော်ပြည့်တဲ့များအားလုံးအတွက်ပြန်လဲတင်ဆက်ပေးလိုက်ပါတယ်